အလုံးစုံအာဏာသိမ်းမလားနှံပေါင်းအစိုးရဖွဲ့မလားဆိုတာစောင့်ကြည့်ရမှာပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။